มีมันเอาก้องก้องมันยืนเดียวดีมากยืนแล้วด้วยแล้วขึ้นมาเออมีกูดิอูร้องสีดีเลยดูดูดิเนี่ยมาสั่งเออจะรู้ยังไม่เป็นมิวเนี่ยเนี่ยเรียกมีอะไรดีวะดูดูดิเนี่ยมาสักคุยเรียกมิชูตัวละพี่บาร์เลยจะรู้เนี่ยมีสิ่งนี้เล่าหนีเลยใช่ไหมมีสิ่งนี้เล่าหนีบาร์เลยอีดูเรียนเนี่ยเองยังมีชูตัวรับใช่ป่ะเลยนี่มาเป็นมิวเนี่ยมีไอจีวะไอมีไอจีวะกับอีดูเรียนเนี่ยเองมีชูตัวมาเลยเดี๋ยวเราอารมณ์เชิงเรียนเรื่องนี้มาเลยก็ที่เป็นอยู่บ้านเราละอีดูดิวที่ดูเรียนเนี่ยมีชุดว่ากันไปเลยก็คือจะเราดูได้แต่เชิงเรียนเล่าหนึ่งไปเลยเนี่ยมีเชิงเรียนเล่าหนึ่งไปเลยจะเราดูเนี่ยมีเชิงเรียนเล่าหนึ่งทำไมที่ดูเรียนเนี่ยยังมีชุดว่ากันไปเลยที่ดูเรียนเนี่ยยังมีชุดว่ากันไปเลยที่ดูเรียนเนี่ยยังมีชุดว่ากันไปเลยแต่จะเราดูยามมาเป็นมิวเนี่ยအကြီးမပင်မျိုးနဲ့ရှေ့ချမ်းကအများကြီးကြီးပါဘူးခု2023ခုနှစ်တလပိုင်း24ရက်နေ့ညနေပိုင်းမှာဒါမီးရှို့သွားတဲ့အိမ်တွေဖြစ်ပါတယ်ဒီမှာအိုက်ဆက်ပစ္စည်းတွေဆိုလည်းအကုန်ပါပါတယ်ပြည်သူတွေဘာမှကိုမယူနိုင်ကြပါဘူးပြည်သူတွေဟိုဒါကျွန်တော်တို့မီးလောင်နေတဲ့နေရာများကိုရှင်းလင်းရေးလုပ်နေရင်းနဲ့အဲရှင်းလင်းရေးလုပ်နေပါတယ်အားလုံးကိုမီးရှို့သွားပါတယ်အားလုံးပြန်ကြပါပါတယ်အားလုံးပြန်ကြတော့ပါလေအားလုံးပြန်ကြတော့ပါလေအားလုံးရှင်းရှင်းလုပ်နေတာပါအားလုံးရှင်းရှင်းလုပ်နေတာပါအော်ဒီနေရာဆိုအဲ့ငါရှိပုံကြီးလည်းမီးလောင်နေတော့ဖြစ်ပါလေဟောဒီဘက်မှာဆိုလို့ရှိရင်အားလုံးစုသွားတာဖြစ်ပါလေအဲ့ဒီနေရာဆိုလို့ရှိရင်ဒါတော်လိုင်းတော့မှကျွန်တော်အိမ်မှာအဲကျွန်တော်အိမ်မှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါကဒါဒီနေရာကဒါဒီနေရာကအိမ်သားပါဒီနေရာဆိုလို့ရှိရင်ကျွန်တော်တို့ဆန်တို့စီတို့မြုပ်ထားတာဖြစ်ပါတယ်ဆန်တို့စီတို့မြုပ်ထားတဲ့ပုံတွေကဆက်လို့ဖော်ပြီးရှို့သွားတာဖြစ်ပါတယ်ဒါကအိမ်သားနေရာပါအဲဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ဆန်အိတ်တွေမြုပ်ပြီးတော့အဲ့ဒါဖုတ်သိမ်းထားတာဖြစ်ပါတယ်အဲ့ဒီဆန်အိတ်စီဘုံနေရာစလို့ပေါ်ပြီးရှို့တော့တာဖြစ်ပါလေ။အဲဒါကတော့ကျွန်တော်အိမ်နေတာပါဒီမှာဆိုလို့ရှိရင်တလောင်းနေဒီဟာစလို့အကုန်လုံးဘာမှမကြံပါဘူး။အိမ်ဟောအခုအတိမိကိုလူတုံးဖြစ်ပါလေ။နော်ဒါဆိုရင်ကျွန်တော်တို့ဘာမှမရလိုက်ပါဘူး။ဒါကျွန်တော်တို့ချင်းလုံးမှမမိတ်တပေါင်းလို့ဘိုးကောမဒီကိုမြတ်ကိုပါတော်လိုင်းရေးသမားအိမ်ဒီကိုတီးတန်းကိုလေတီးတန်းကိုရွှေ့ရှို့တော့တာဖြစ်ပါလေ။အဲဒီနေရာတော့ဒါကျွန်တော်ရဲ့အိမ်နေရာပါ။ဒါကျွန်တော်ရဲ့အိမ်နေရာပါ။အားလုံးရှို့တော့တာဖြစ်ပါလေ။ကျွန်တော်တို့အများကြီးကြည့်ပါမှာကျွန်တော်တို့အိမ်လေးပါအဲ့လိုခံစားလိုက်ရပါလေဒီလူတွေရဲ့အိမ်နေမှာဒီလူတွေရဲ့အိမ်နေမှာရှို့တော့တာဖြစ်ပါလေအပြည့်ကြည့်ပါဒီမှာပြည်သူတွေရဲ့အိမ်တွေကိုစစ်ခွေးတွေကနေပြီးတော့မီးရှို့တော့တာဖြစ်ပါလေစစ်ခွေးတွေကနေပြီးတော့ကျွန်တော်ရင်းမှမမျိုးနဲ့ရှေ့ချမ်းကအဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒါဒါနမီကကိုရေးဖွဲ့တယ်ရတယ်ပြီးတော့ရှင်းလင်းရေးလုပ်နေတာဖြစ်ပါတယ်ဟုတ်တယ်ဒါဆိုနမီရှင်းလင်းရေးလုပ်နေတာဖြစ်ပါတယ်အလုံးစက်ပြီးပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာမှမယူလိုက်နိုင်ပါဘူးအလုံးကိုမီးပြောင်းရှို့တော့ဖြစ်ပါတယ်အဲ့ခူးစားကြညီလေးတို့ခူးစားကြဒီမှာဆိုအကြီးကြီးကောင်းနေဘာမှမကြံပါဘူးဘုံလို့ရှို့တော့ဖြစ်ပါတယ်哎姑在家嘿你那个姑在家嘿那包你啊嘛那包的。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 那